Hello friends, today I will be asking you the question, does God care about us? Well, we can find the answer from Luke chapter 12 verses 6 to 7. It says, "Are not 5 sparrows sold for 2 pennies? Yet none of them is forgotten by God. Indeed, the very hairs of your head are all numbered. Don't be afraid, you are worth more than many sparrows." If God is all powerful, then why does He allow evil and suffering? Is God concerned about us? Does He notice all the troubles that take place on our planet? Does God care? If you have ever asked questions similar to this, then you are not alone. As you all know, the situation in Myanmar just got even more intense. The policemen got more aggressive. The people are scared and are losing hope in God and asking if God even cares. But we need to trust God, pray and read the Bible during this very hard time. Because in the Bible, God's word says that He does care for us. With so many things going on in this realm that we live in, there is no doubt in me that we all go through difficult times. So many are sick, have lost our loved one, have no jobs, are hurting, do not know where the next meal will come from. Many are disappointed in themselves or with their loved ones. Many feel betrayed, lost hope, confused, distressed, and many have lost their minds because of a situation that they went through, and the list goes on and on. We then look at all these conditions and ask ourselves that does God really care for us? But God is not a wicked God, and He even cares for us even more than we do. God is love, and love comes from God according to the scriptures. And God is alive, and He loves us so much that He sent His only Son to die for us all. So God does care. God is not pleased when things go wrong, and He is ready to help. We are His children that He created in His own image and likeness. We are fearfully and wonderfully made. We are chosen by God to belong to Him. We are blessed by God. He made a way back to Him through the death of His Son. God bought us with a high price. He created us out of love, and He can do it all over again if He has to. But He has already given us the gift of His Son, and that is the best gift ever. Jesus laid down His life for our freedom and asks us to just believe in Him. Friends, Jesus wants to give us true rest in Him. He said we are to come to Him with our problems, and He promised to give us rest. But if we don't go to Him, how can we receive His rest? He is a caring God that wants us to be in peace. In Philippians chapter 4, verses 6 to 7, Paul said this, "Be anxious for nothing, but in everything by prayer and supplication, with thanksgiving, let your requests be made known to God. And the peace of God, which surpasses all understanding, will guard your hearts and minds through Christ Jesus." God actually wants us to come to Him with our specific requests. Reading this confirms to us that He does not want us to be in any kind of stress in any situation, and this is who God is. A Father that says He cares for us more than the birds of the sky. Jesus says that we are not to be afraid of any situation or people that come against us. Friends, He even says here that the hairs on our head are all numbered. This is saying, I know everything about you.
and that we are more important to Him than the birds that we see every day. And God does care. There are lots of scriptures that proves to us that we have a Father that loves and cares for us. Can a father ever leave his children to be in need and not provide for them? If God created us to be His children and even made His Son suffer on our behalf, would not this same God see to it that it helps us in our time of need if we ask Him to? The book of Psalm number 121 verse 2 says that my help comes from the Lord who made heaven and earth. The coming of Jesus as our Savior made us free from sin. And Paul said we are not to live in sin and expect grace to abound. Jesus is God's grace, and we are now under grace, not under law. We are to go boldly to the throne of grace to receive mercy and grace in our time of need. Friends, remembering that it is not by our might, not by our power, but through Jesus only. Jesus cares for us. He is the way, the truth, and the life. He came for us to be set free from every pain, and He said to us in 1 Corinthians chapter 10 verse 13, no temptation has overtaken you except such as is common to man. But God is faithful, who will not allow you to be tempted beyond what you are able, but with the temptation you will also make the way of escape, that you may be able to bear it. Friends, the Word of God says we are to trust in Him with all our hearts and lean not on our own understanding in all our ways. And we are to acknowledge Him, and He will make our path straight. And God cares. So be blessed as you rest in His promises. Thank you. God bless you all. အားလုံးမင်္ဂလာပါလို့ဒီတစ်ခါပြန်လည်ပြီးကျွန်တော်တို့မိသားစုအကနေတိုက်တွန်းလို့ဆိုတဲ့အစီအစဉ်ကနေတစ်ခါပြန်လည်ပြီးမှမိတ်ဆွေတို့အားလုံးကိုကြိုဆိုလို့ခွန်ဆက်တာပါတယ်။ဘုရားသခင်ရဲ့ညီတဲ့ချင်းဝမ်းမြောက်ပျော်ရွှင်ခြင်းဟာမိတ်ဆွေနဲ့မိသားစုပေါ်မှာဆက်လက်ပြီးမှတက်ရောက်ပါစေ။အားလုံးသိကြတဲ့အတိုင်းပဲဒီနေ့ဟာဆိုရင် February လရဲ့နောက်ဆုံးရက်ဖြစ်တဲ့28ရက်နေ့ဖြစ်ပါတယ်။ဒါဟာကျွန်တော်မြန်မာနိုင်ငံအတွက်ဆိုရင်ဒီစစ်အစိုးရကနေအာဏာသိမ်းတာဟာတလပြည့်တဲ့နေ့လည်းဖြစ်ပါတယ်။အခုလည်းအပြင်မှာဆိုရင်ကျွန်တော်တို့အနေနဲ့ Milk Tea Alliance ဆိုပြီးမှလူငယ်တွေရဲ့နိုင်ငံပေါင်းများစွာနဲ့တူတူကွာဆန္ဒပြတဲ့အချိန်လည်းဖြစ်ပါတယ်။ကျွန်တော်နေတဲ့နေရာဟာဆိုရင်ပြည်လန်းနဲ့ညီတဲ့အတွက်ကြောင့်ဒီမနက်၈နာရီခွဲလောက်ကနေစပြီးမှဆန္ဒပြတဲ့လူတွေကိုတမတော်နဲ့ရဲတပ်သားတွေအနေနဲ့တိုက်ခိုက်ပြီးမှဖြိုခွင်းတာကိုကျွန်တော်အနေနဲ့ကြားနေရပါတယ်။အိမ်ကနေဆိုရင်ကျွန်တော်တနတ်ပြစ်တဲ့အတန်းတွေလူတွေရဲ့အော်ဟစ်ပြီးငိုကြွေးတဲ့အတန်းတွေနဲ့ပတ်ဝန်းကျင်အတော်လေးကိုဆုတ်ရှက်ကိုခတ်သွားပါတယ်။များစွာသောလူတွေအတိုင်းရပြီးမှသိဆုံးတဲ့လူတွေလည်းရှိတယ်ဆိုပြီးမှလည်းကျွန်တော်တို့မီဒီယာကနေကြားခဲ့ရပါတယ်။အလွန်ပဲစိတ်မကောင်းဝမ်းနည်းစရာအဖြစ်ကိုဒီမနေ့မှာကျွန်တော်တွေ့ရပါတယ်။ဒါပေမဲ့ဒီနေ့ဘုရားသခင်ရဲ့နှုတ်ကပတ်တရားတော်၌ပြန်လည်ပြီးမှခွန်အားယူဖို့နဲ့အပြေရှာဖို့ရန်အတွက်ကျွန်တော်တို့ဆက်လက်ပြီးမှဒီအစီအစဉ်ကိုလွှင့်နိုင်အောင်ကြိုးစားရတာဖြစ်ပါတယ်။စိတ်နှလုံးထဲမှာတော့ဝမ်းနည်းကြေကွဲပြီးမှညီးတွားနေရတဲ့အချိန်ဖြစ်ပါတယ်။ဒီ February လတလလုံးဟာမိသားစုများစွာကလေးတငယ်တွေကစစိတ်မချမ်းမသာနဲ့ကြောက်လန့်နေရတဲ့အချိန်နဲ့ဖြစ်ပါတယ်။ဒီမြန်မာနိုင်ငံနေရာတော်တော်များများမှာဖန်ဆီးခြင်းတွေရှိတဲ့အတွက်ကြောင့်လည်းမိသားစုများစွာဟာဝမ်းနည်းပူဆွေးနေရတယ်လို့လည်းကျွန်တော်ဒီနေ့ခံစားမိပါတယ်။အဲကြောင့်မို့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ယုံကြည်သူများဆက်လက်ပြီးဆုတောင်းကြသလိုပဲနိုင်ငံတကာမှာရှိတဲ့ညီကိုမောင်နှမများနဲ့ဆုတောင်းခြင်းနဲ့အတူကျွန်တော်တို့နဲ့ယက်တီပြီးပါဝင်ပေးပါကူညီပေးပါဆိုပြီးမှလည်းကျွန်တော်အနေနဲ့ဖိတ်ခေါ်ချင်ပါတယ်ဒီလိုကျွန်တော်တို့မြန်မာနိုင်ငံမှာအချက်အသေးနဲ့ရင်ဆိုင်နေရတဲ့အချိန်မှာယုံကြည်သူများစွာကဆုတောင်းပါတယ်ကျွန်တော်ကိုယ်တိုင်လည်းအချိန်ချင်းဘုရားသခင်ကိုမေးလျှောက်ပါတယ်အဲ့ဒီအချိန်မှာကျွန်တော်ရဲ့လုံသားထဲမှာရှိလာတဲ့မိကွန်းကတော့ Does God care နော်ဘုရားသခင်အမှန်တကယ်ဂရုစိုက်ဆောင်ရှောက်ပါရဲ့လား
general to a tada midway, a pimere pituri, Sutanta, Wu Juetango, Piatkina, Jayela, Piatkin, Sancho Chingayuna, Shiela, so be Machano Kurangasa, Machakana, Piatkin, or hit be, me shout, Pepare, Tido, Messi, Nico Monomaro, Male, Dilo Sutanjin, Piatkin Boma or Hitchin, General, ye, a chain go, General Piatkin, Simate Piarekama, Tibekungo, Me Jama. Pare, a jambo, Iago, Popina, let the ball be, Lila now, Habaku, a kanji, Ange, take any set a jarema, she, no capatopi, Alongo, take to no saw chimare, but a match and in Payata Kindi, Town you Sansha Mugu, General Poma, Beba Yella, a bed job since I do call me Japanese. No, but the B general basic delaya out, general Bema, down the Sudan to a Piadikin Tamba, a P. Chichin Mea Taba Mamare, General Pecandi, Piadikin Tamba, down shop the Subinas or Shibare, and a Subi General Lugin chain, Sana Shida Chainma, Lia Bima, a P. Beijing Machine chain, Shita Pare, Elu a chain, General Joara Kama, Lombe, General to it. Kayara, Yesayara, Kakavare, Dilobe, Habakuya, Tatamale, Payariki Shima, to it, thou shout a yarigo, Chachin Mayare to it, to name it, Ninu Chayago, Kanji, and Tekani, Yetego General Lama, Chipare. Prophet Habaku Kayaro, Biarido, a check Humuka, O Tower up here, Gododi Jado Mamube, a Bemia Kalapalo. A general or he ya ba mini so be ma did have now generally at that time Payat Sima or hit a yari shibare or hit a sorekaba who general Lambo Matuya Nico Monmari alo ye or hit a Mujuit and Neturu yet Jindema Shida Sandago Porto de Yahale Dide Payat Shima General Amira Porto de Yane to do bear pare. Alumachara, Mine Yari Boma, Machina Nina, Matayamu, Rigo General, and in it, did you let by be Machina at the Jamu General or hit up a Pipare. Elo General, Elushia, Sana, Puda Yarigo, Cheche, Abshimiara Che, Shipare, the jump by Tema, Prophet Habaku, Piare Dolo, General Tuyapare, to her 2 year time be Nanga ye, a chini, to a Payarikin Siani, Yashi, Piade Dogo. Porto Bene Lu Pipare, Eddie a chain caronga, Judah type be masoye, Matayamu, Tiso Bima, Ocho, Mien loaded, Bogo Tangani, Pine Mure, Matama Murine, Lassa Mure, Piet needed a chain Pipare, Eddie chain ma, Prophet Pete, Habaku and in a 2 year time period, Lumuri, Dracosa, Pipi Suta, get a chain Pete, Luria Tatari, Piano, Piaric Shema, now Yaboya to Joy Johnny, a chain Pipare. And it was so down there a chain, my old tower up here. Go di Jado Mamube, a Bemia Galapado, a general or he Yapamini, died to Pidari, a bomba, the Yamia Tamushipo. Duri Boma Piama Chente Yana Usang and Poya to a do an in it, Payadiki, a second Jontia on in it or died to be that dia and in it or 2 years sana will Payadiki Shema Porto be suit down later, Pipare, and it's the Payadiki 2 years suit down will Jama Jayela. Payadiki 2 years that time to be Dari Boma, because you say Sound Shao Muyo, Shiva Yela, so Bima. Down shout up Chete, Goroga, Machana Dala, Bari Pini Dale, a Bemia Kala Palong General, Sutawa Male. Did he miss in a general yet at Tamale, General Sutawa at the Chudi Shibari? Diniama, a Bemia Kala Palolo, Purecama, English, how long? So be my Hitabari. The General Sutawa at the Manet to it, no? The Cadre Joleka Sutawa at the Kuku, Pioni Jimbo Bene. A Jawya, a chain to cuckoo, Taka, the Lele Downy Jim Pipare. Did he mix in a general at that Dama? General Mitasu to it, down in the Yali, Shipare, Taka, the Lele, a changing suit down the air. Mitasu ye, Sipalunga, Sempipo, a local yapo, Tadamiri, Lema Yicha Shipo, Limbia Jare, Mama Pile, Society, Kaunapo, General ye, Time be Masoyan le, Se Anna, Temu Jamu General in a Payat King ye, Akuni Yapo ye, not General in a UN Gatolaga,
Europe ကနေတော့၎င်း EU ကနေတော့၎င်း American နိုင်ငံတွေကနေတော့၎င်းလာပြီးကူညီဖို့ရန်အတွက်စသဖြင့်ဖျားသခင်စီမှာရောလူပုဂ္ဂိုလ်တွေစီမှာရောကြာမြင့်တဲ့ကာလအချိန်တစ်ခုကိုကျွန်တော်တို့ကြွေးကြော်ခဲ့ကြပါတယ် How long ဘယ်အချိန်ကာလမြတ်ကျွန်တော်တို့အော်ဟစ်တန်ကိုဘုရားသခင်ကကြားမလဲဆိုပြီးမှဆုတောင်းတဲ့အရာဖြစ်ပါတယ်ဒါကြောင့်မိတ်ဆွေကျွန်တော်တို့ဘက်ကနေတောင်းတဲ့အတိုင်းဘုရားသခင်စီကနေအပြည့်ချက်ချင်းမရတဲ့အခြေအနေကိုကျွန်တော်တို့ကြည့်တဲ့အခါမှာဘုရားသခင်ကကျွန်တော်တို့ကိုအမှန်တကယ်ဂရုစိုက်ဆောင်ရှောက်ရလားဆိုတဲ့မေးခွန်းကအများရဲ့နှလုံးသားထဲမှာမေးစရာဖြစ်လာပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီအခက်ခဲပြဿနာနဲ့ရင်ဆိုင်ကြုံတွေ့နေရတော့လေဖယားတခင်ဘက်မှာချက်ချင်းတာဝန်ယူဖြည့်ရှင်းပေးလိုက်ခြင်းမရှိတတ်ပါဘူးဒီချက်မှာလဲဖယားတခင်ရှေ့မှာကျွန်တော်ဘယ်လောက်ကြာဆုတောင်းနေပေမဲ့ချက်ချင်းပဲဖယားတခင်ရဲ့နော်လှုပ်ဆောင်ချက်ဒါမှမဟုတ်ဖယားတခင်ဘက်ကနေအဖြေပေးတဲ့အရာမရှိတဲ့အခါကျွန်တော်တို့ခံစားရတဲ့အခြေအနေကိုပြောထားခြင်းဖြစ်ပါတယ်အဘကုအနေနဲ့လဲသူ့ရဲ့တိုင်းပြည်မှာသူ့ရဲ့လူမျိုးတွေပေါ်မှာအုပ်ချုပ်မြင့်မှုနေတဲ့ပုံကိုယ်တွေအပေါ်မှာဖယားတခင်ဘက်ကနေလက်တွေ့ action ယူပြီးမှလှုပ်ဆောင်ချက်မတွေ့ရတဲ့အရာကိုသူအနေနဲ့ညှဉ်းညူခြင်းဖြစ်ပါတယ်အငယ်နှစ်ထဲပြန်ကြည့်ရအောင်ကဲတင်တော်မမူပဲအကျွန်ုပ်တို့ဒီအတ္တမအမှုကိုခံ၍ရှေ့တော်၌အဘယ်မျှကာလပတ်လုံးအော်ဟစ်ရပါမည်ဖယားတခင်ရဲ့အကူအညီအထောက်ပံ့နဲ့နော်လမ်းညွှန်မှုတစ်ဆက်မှမရသေးတဲ့အတွက်ကြောင့်ကျွန်တော်တို့ဟာမတရားတဲ့လှုပ်ဆောင်ချက်ကြီးစိုးခြင်းအနိုင်ထက်ပြုခြင်းနော်မတရားကျွန်တော်တို့အနေနဲ့ဖန်ဆီးချုပ်နှောင်ခြင်းတွေခံနေရတာကိုတော့အဘယ်မျှကာလပတ်လုံးဒီတိုင်းပဲကြည်နေပါလေကျွန်တော်တို့အော်ဟစ်တန်ဆုတောင်းတန်ကိုဖယားတခင်ကြားမကြားရလားဆိုပြီးမှကိုလိုချင်တဲ့အဖြစ်မရတဲ့ခါမှာလဲကျွန်တော်တို့ဒီမေခွန်းကိုမေးတာဖြစ်တယ် Does God care ဘုရားသခင်ဒီကျွန်တော်ကျမတို့ကိုအမှန်တကယ်စောင့်ရှောက်တာဝန်ယူမှုရှိရလားဆိုပြီးမှယနေ့ဒီချိန်မှာမြန်မာပြည်မှာရှိတဲ့ညီကောင်မောင်နှမတွေအများရဲ့နှလုံးသားထဲမှာမေးနေတဲ့မေခွန်းလည်းဖြစ်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်ဒါကြောင့်ဘုရားသခင်ကျွန်တော်ကျမတို့တကယ်ဂရုစိုက်ရလားလို့မေးတဲ့အခါမှာဒီအကြောင်းအရာတွေကြောင့်ဖြစ်ပါတယ်ခုကြုံနေရတဲ့အရာတွေလမ်းပေါ်မှာလူတွေအများကြီးထွက်နေရတာတွေညတွေမှာအိတ်လုံးမရတာတွေအလုပ်ကိုင်းတွေပြတ်နေရတာတွေတိုင်းပြည်မှာမငိမ့်ချမ်းတာတွေကျွန်တော်တို့အားကိုးရမယ်နော်ရဲနဲ့စစ်သားတွေကကျွန်တော်တို့ပေါ်မှာပြန်ပြီးမှဒုက္ခပေးတော့သူနော်ကျွန်တော်တို့ကိုချင်းချောက်တော့သူတွေဖြစ်လာတဲ့အခါမှာဘုရားသခင်ကိုကျွန်တော်အားလုံးကအားကိုးတကြီးနဲ့ဆုတောင်းကြတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဘုရားသခင်ရဲ့ပါဝင်ခြင်းကူညီထောက်ပံ့ခြင်းကယ်တင်ခြင်းအကြောင်းအရာကိုမတွေ့မချင်းကျွန်တော်အဘယ်မျှကာလပတ်လုံးအော်ဟစ်ရမလဲเนาะကျွန်တော်တို့ရဲ့အတ္တမအမှုကိုကျွန်တော်ရဲ့အတ္တတာမိသားစုမှာတိုင်းနိုင်ငံမှာအကြီးကျယ်ခံစားနေရတဲ့အချိန်ကျွန်တော်တို့မှာအကူအညီမဲ့နေတယ်ဆိုတော့เนาะကျွန်တော်တို့တလီတဲ့တတန်နဲ့တိုင်းပြည်လုံးကအော်ဟစ်နေတဲ့အရာကိုဟာဘကုကလည်းဘုရားသခင်စီမှာပြောနေခြင်းဖြစ်ပါတယ်နောက်တစ်ချက်ကတော့အာဓမလူကဖြောင့်မတ်တော်သူပုံမှာအနိုင်ထက်ပြုခြင်းကိုမြင်တွေ့နေရတယ်အဲ့လိုပဲယူဒတိုင်းပြည်မှာလည်းအုပ်ချုပ်တဲ့မြင်းတွေကနေအာဓမတရားနဲ့အုပ်ချုပ်ပြီးမှလူတွေပေါ်မှာဖြောင့်မတ်ခြင်းနဲ့အသက်ရှင်တဲ့လူတွေကိုအာဓမလူတွေကအနိုင်အထက်ပြုပြီးမှမတရားတိုက်ခိုက်နေတဲ့အကြောင်းအရာကိုသူအနေနဲ့ပြောခြင်းဖြစ်ပါတယ်အငယ်3ကိုကြည့်ရအောင်မတရားသောအမှုကိုကျွန်ုပ်တို့အားအဘဲကြောင့်ပြတော်မူသည်။အဒ္ဓမအမှုကိုအဘဲကြောင့်မြင်စေတော်မူသည်။လူယူခြင်းအနိုင်အထက်ပြုခြင်းအမှုသည်ကျွန်ုပ်ရှေ့မှာအဘဲကြောင့်ရှိရပါသည်။မြင်ခုန်ခြင်းရန်တွေ့ခြင်းတို့ကိုလည်းအဘဲကြောင့်လူချင်းပြုရပါသည်။ဆိုဒီနေရာမှာယူဒလူမျိုးတွေရဲ့အခြေအနေကိုသင်ပြနေခြင်းဖြစ်ပါတယ်။မတရားတဲ့အမှုတွေเนาะလူတွေပေါ်မှာเนาะရက်ွက်ထဲမှာเนาะကျွန်တော်အဖွဲ့အစည်းတွေပေါ်မှာနိုင်ငံရေးမှာမတရားတဲ့အမှုတွေကများစွာပေါ်ပေါက်နေတယ်။အကြောင်းပြည်သူပြည်သားတွေအနေနဲ့ခံပြင်းစိတ်နဲ့မကျေနပ်စိတ်တွေကတဖွာဖွာနဲ့မီးလို့ရှန်တောက်လာတာဖြစ်ပါတယ်။ဒါကြောင့်ကျမတို့ရဲ့အတ္တမှာဒီအမှုတွေကိုဘုရားသခင်မြင်စေတယ်။ပြောချင်တယ်ဘုရားသခင်ကမတားပေးဘူးလားလူတွေရဲ့ဆုတောင်းတာဘုရားသခင်အချိန်မီလာရောက်ပြီးမှ
ကဲတင်ခြင်းမဆခြင်းကိုမပြုဘူးလားဆိုပြီးမှသူကိုယ်တိုင်ကလည်းဆုတောင်းနေခြင်းဖြစ်တယ်ဘယ်လောက်ထိတောင်ဆိုတယ်လဲဆိုရင်လူယူခြင်းနော်လူယူခြင်းအနိုင်အထက်ပြုခြင်းအမှုဒီအကျွန်ုပ်ရှေ့မှာအပဲကြောင့်ရှိရပါသနည်းဒီ prophet ကိုယ်တိုင်ကတိုင်းသူပြည်သားတွေနဲ့အတူနော်မတရားတဲ့အမှုတွေကိုဒီမှာခံစားရတဲ့အကြောင်းအရာကိုသူကပြောပြခြင်းဖြစ်ပါတယ်အခုလည်းကျွန်တော်တိုင်းပြည်မှာနော်ဒီဆန္ဒပြတဲ့လူတွေရဲ့ပိုင်ဆိုင်မှုတွေနော်ဆိုင်ကယ်တွေကားတွေသူတို့ရဲ့ငွေကြေးအပါအဝင်နော်အစားအသောက်တွေကစလူယူကြတယ်ဆိုတာကိုကျွန်တော်တို့အနေနဲ့မီဒီယာတွေမှာလည်းတွေ့နေရပါတယ်အလွန်ဝမ်းနည်းစရာဖြစ်ပါတယ်ဖန်လာတဲ့လူတွေကိုလည်းငွေကြေးနဲ့နော်ပြန်ပြီးရွေးနေရတယ်မချေနှက်လို့အမှန်တရားအတွက်ရပ်တည်တဲ့လူတွေကိုမတရားတဲ့လူတွေကဖမ်းဆီးချုပ်နှောင်ပြီးကြိုက်တယ်လို့ချဲလဲပြီးနှိပ်စက်ညှဉ်းပန်းနေတာဟာဒီနေ့ယူဒတိုင်းပြည်မှာဖြစ်ပျက်နေခဲ့တယ်လို့ဒီနေ့ကျွန်တော်မြန်မာပြည်မှာလည်းဖြစ်ပျက်နေတယ်ဆိုတာကိုကျွန်တော်တို့မြင်လို့မရပါဘူးအဲဒီကြောင့်ကျွန်တော်ဒီအခြေအနေမှာဖယားတခင်ရဲ့ကယ်တင်ခြင်း intervention လို့ခေါ်တဲ့ဖယားတခင်ရဲ့အတူလာရောက်ပြီးကျွန်တော်တို့ ਨੇ သူပါဝင်ခြင်းပူးပေါင်းခြင်းမတွေ့မြင်ရတာဟာကျွန်တော်တို့အတွက်အလွန်ပဲခံရခဲ့ပါတယ်အဲ့ဒီတကြောင်ကျွန်တော်တို့ကဖယားတခင်အမှန်တကယ်ဂရုစိုက်ဆောင်ရှောက်ပါရဲ့လားဆိုတဲ့မိခွန်းကိုကျွန်တော်တို့မေးနေရခြင်းဖြစ်ပါတယ်ငင်းကုန်ခြင်းရန်တွေ့ခြင်းကိုလည်းအဘဲကြောင့်လူချင်းပြုရပါသည်အခုအားလုံးလည်းဒီဆန္ဒပြတဲ့အခြေအနေကိုကျွန်တော်တို့တွေ့ကြမှာပါနော်အမျိုးသမီးတွေကိုလည်းဖမ်းဆီးပြီးပါရိုက်တယ်နော်ကျွန်တော်တို့တရွက်တိုက်ကိုဆွဲခေါ်ပြီးမှအချုပ်ကားထဲမှာထည့်တယ်ကျွန်တော်တို့ generation Z လို့ခေါ်တဲ့ငယ်ရွယ်တဲ့သားသမီးတွေကိုလည်းဖမ်းဆီးချုပ်နှောင်ပြီးမှနော်နှိပ်စက်ရိုက်နေတာတွေကိုလည်းပုံထဲမှာတွေ့ရတော့စိတ်မကောင်းဘူးဒီထက်ဆိုးတာကနော်ရာဘာကြီးစံပဲမကဘူးကျွန်တော်တို့အနေနဲ့ဒီမျက်ရည်ယူဘုံတွေနဲ့လည်းပြစ်ခတ်ဖြိုခွင်းတာတွေကြီးစံအဆင့်နဲ့ပြစ်လိုက်လို့တိတ်ဆုံးသွားတဲ့လူအကြောင်းတွေဒီမနေ့ဆိုရင်လည်းကျောင်းဆရာမတူကိုဝင်အရင်မာကြီးနဲ့ကိုတနတ်မှန်သွားပါတယ်အဲ့လိုအသက်အန္တရာယ်ကိုချိန်ချောက်လာတဲ့အခြေအနေတေချေရတဲ့အခြေအနေကိုကျွန်တော်တို့ဒီနိုင်ငံမှာရင်ဆိုင်ရတာဖြစ်ပါတယ်အခုချိန်မှာလည်းကျွန်တော်တို့နဲ့ဒီအကြောင်းအရာတွေကိုကြားတဲ့အခါနော်ဖတ်ရတဲ့အခါမြင်ရတဲ့အခါပတ်ဝန်းကျင်မှာတနတ်ဖြစ်တဲ့အတန်တွေအော်ဟစ်ငိုကြွေးတဲ့အတန်တွေကြားတဲ့အခါကျွန်တော်တို့ရဲ့နှလုံးသားထဲမှာလည်းနေ့စဉ်နဲ့များငိုကြွေးနေရတယ်မြည်ရည်တွေလည်းကြားနေရပါတယ်ဒါကျွန်တော်တို့တိုင်းပြည်အတွက်လူငယ်တွေအတွက်အနာဂတ်ကြီးတစ်ခုလုံးကိုသိမ့်ပိုက်ခံရတယ်ဆိုပြီးမှအလွန်ပဲဝမ်းနည်းစွာကျွန်တော်ကိုယ်တိုင်လည်းခံစားနေရပါတယ်ညီကိုမောင်တို့မလို့လည်းဒီနေ့ဒီချိန်မှာဖယားသခင်ရဲ့ဂရုစိုက်ခြင်းတာဝန်ယူခြင်းဘယ်မှာလဲဆိုပြီးမှမေးခဲ့မယ်ဆိုရင်ဒီနေ့ဆက်လက်ပြီးနှုတ်ကပတ်တော်ကိုလေ့လာရအောင် Prophet Habakkuk ကိုယ်တိုင်ကလည်းသူ့ရဲ့စိတ်မသာညှိတွားခြင်းဖယားရှိမှမကျေနပ်မှုကိုသူအနေနဲ့ဆန္ဒပြနေခဲ့တာဖြစ်ပါတယ်အငယ်လေးထဲမှာဒုဖြစ်၍တရားရော့ပါ၏တရားတစ်ဖြစ်စီရင်ဆုံးဖြတ်ခြင်းမရှိပါမတရားတော်သူတို့သည်ဖြောင်းမတော်သူတို့ကိုဝိုင်းတော်ကြောင်းမတရားတစ်ဖြစ်စီရင်ဆုံးဖြတ်ကြပါ၏ခုချိန်မှာတော့နော်စစ်ကောင်စီအနေနဲ့တရားဥပဒေအသစ်တွေအများကြီးထုတ်နေတာတွေ့ရပါတယ်တကယ်တော့သူတို့ကိုယ်တိုင်ကဒီတရားဥပဒေအမှန်ကိုလိုက်လျှောက်ခြင်းလိုက်နာခြင်းကျင့်သုံးခြင်းမရှိဘူးလို့ပဲကျွန်တော်တို့အများကခံယူထားပါတယ်။ဘာဖြစ်လို့လဲဆိုရင်အာဒမကဓမ္မကိုအနိုင်ယူနေတဲ့အချိန်ကာလဖြစ်တယ်။မှန်ကန်တဲ့ဖြောင့်မတ်တဲ့တရားစီရင်ခြင်းဆိုတာကျွန်တော်တို့ရဲ့တရားဥပဒေရုံးတွေမှာမရှိသလောက်ကိုကျွန်တော်တို့ရှားပါလာပါပြီ။ကျွန်တော်တို့ရဲ့နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့တော့အောင်ဆန်းစုကြည်နိုင်ငံတော်တိုင်ပင်ခံအပါအဝင်ကျွန်တော်တို့လွှတ်တော်ကိုယ်စားလှယ်များကျွန်တော်တို့နိုင်ငံခေါင်းဆောင်နဲ့များစွာသောလူပေါင်း600ကျော်မကကိုကျွန်တော်တို့ချုပ်ထဲမှာတွေ့နေရပါတယ်သူတို့အတွက်တရားရင်ဆိုင်ဖို့အခြေအနေတောင်မှတော့အခွင့်အရေးမရဘူးဆိုတဲ့အခြေအနေကိုကျွန်တော်တို့မြင်ရပါတယ်ဒါတွေအားလုံးကိုကျွန်တော်တို့ကြည့်မယ်ဆိုရင်တရားမျှတမှုနဲ့တရားဥပဒေရဲ့စိုးမိုးမှုအတိုင်းဒီမှာမရှိဘူးဆိုတာကိုကျွန်တော်တို့ခန်းစားရပါတယ်အဲ့ဒီတို့ကြောင့်ကျွန်တော်တို့အားလုံးကဘုရားသခင်ဒီအမှန်တကယ်ဂရုစိုက်ဆောင်ရှောက်ပါရဲ့လားဆိုတဲ့အကြောင်းအရာဖြစ်တယ်ဒုတိယချက်အနေနဲ့ဖယားတခင်ကအမှန်တကယ်ယူဆိုင်ဆောင်းလျှောက်တွေကိုမိကဲတို့မြင်နိုင်ပြီ။ Prophet Habakkuk ကိုယ်တိုင်ကဖယားတခင်ပေါ်မှာမေးခွန်းမေးခဲ့တယ်လို့ဒီအချိန်မှာလဲသူကိုယ်တိုင်ကဖယားတခင်ရဲ့အမှန်တကယ်ဂရုစိုက်ဆောင်းလျှောက်တဲ့အရာကိုဘယ်လိုသိမြင်နိုင်မလဲဆိုပြီးမှပြောထားတဲ့အကြောင်းအရာကိုလေ့လာရအောင်
ပထမအချက်အနေနဲ့ဘယ်လိုမြင်နိုင်လဲဆိုရင်ဖယားသခင်ကကျွန်တော်တို့ဤဆုတောင်းချက်တိုင်းအပေါ်နားညောင်းကြောင်းကိုအတိပြုပြပါတယ်ဖယားသခင်ဟာကျွန်တော်ရဲ့ဆုတောင်းချက်အားလုံးကိုမကြားတာမဟုတ်ပါဘူးသိပါတယ်နားလည်တယ်မြင်ပါတယ်အကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်ခန်းကြီးတစ်အငယ်9ကိုကြည့်အောင်တစ္ဆာပြတ်တော်သူတို့ကြည့်ရှုဆင်ခြင်၍အလွန်မိုင်တွေကြတော့အကြောင်းမူကားငါတို့အားသူတစ်ပါးပြညွန်တော်လဲတင်တို့မယုံတော့အမှုကိုတင်တို့လက်ထက်ကာလ၌ငါပြမယ်နော်ဖယားသခင်ကဒီနေရာမှာသူ့အနေနဲ့ဒီမတရားမှုကိုပြုတော်သူတွေအပေါ်မှာလှုပ်ဆောင်မဲ့အရာတချို့ကိုသူ့အနေနဲ့တခြားလူကပြောရင်တော့မင်းတို့ယုံမှာမဟုတ်ဘူးကြီးမားကျယ်ပြန့်စွာနဲ့သူကိုယ်တိုင်ကအမှုစီရင်မယ်ဆိုတဲ့အကြောင်းကိုပထမဆုံးဒီနေရာမှာပြောထားပါတယ်ဘုရားသခင်ကသူ့သားသမီးတွေရဲ့ငိုကြွေးတံကိုအမြဲတမ်းဂရုစိုက်ပြီးနားထောင်တဲ့ဘုရားနားညောင်းတဲ့ဘုရားဖြစ်ပါတယ်မိတ်ဆွေနဲ့ကျွန်တော်တို့ရဲ့ငိုကြွေးတံနဲ့ဆုတောင်းတံကိုဘုရားသခင်ကတန်ဖိုးထားပါတယ်မိတ်ဆွေရဲ့နှလုံးသားထဲတဲ့အော်ရတန်စန္ဒပြုတဲ့အရာတွေအားလုံးဘုရားသခင်မြင်ပါတယ်ကြားပါတယ်အဲကြောင့်ဘုရားသခင်ကသူ့အနေနဲ့ကြိုးပြောနိုင်တဲ့အချက်တစ်ခုရှိပါတယ်သူများတွေကလာပြောရင်တော့မှနော်ယုံချင်မှယုံမယ်ငါကိုယ်တိုင်ပြုမဲ့အမှုဟာအလွန်အောစရာတွေနဲ့ပြည့်ပါလိမ့်မယ်ဆိုပြီးမှ prophet Habakkuk ထံကနေတစ်ဆက်ဘုရားသခင်ကယူဒပြည်သူတွေပြည်သားတွေကိုပြောကြားပါတယ်ဒီလိုပဲကျွန်တော်ယုံကြည်ပါတယ်ဒီအချိန်ဟာအခက်ခဲဆုံးချိန်အမောင်ဆုံးချိန်နဲ့ကြမ်းတမ်းဆုံးအချိန်ဖြစ်ခဲ့တော့လေဒီနေ့ဖယားသခင်ပြုမဲ့အမှုဟာအလွန်ကြီးမားမယ်အလွန်ပဲတကိုးနဲ့ပြည့်ပြီးမှမယုံနိုင်လောက်အောင်ကိုဖြစ်လာမယ်ဆိုတာကိုကျွန်တော်အနေနဲ့ကြိုတင်ပြီးမှဟောချင်ပါတယ်ကြိုတင်ပြီးမှနမိတ်ဖတ်ချင်ပါတယ်ဘာဖြစ်လို့လဲဆိုဖယားသခင်ဟာမနေ့ယနေ့နောက်ကာလမပြောင်းလဲတဲ့ဖယားသခင်ဖြစ်ပါတယ်မတရားတော့အမှုကိုစန့်ကျင်တဲ့ဖယားတရားတော်သူတွေဘက်ကနေတရားစင်တော်ဖယားဖြစ်ပါတယ်ဒါဟာအတိတ်ကပြုခဲ့တဲ့ဖယားပဲမဟုတ်ပဲယနေ့မှလည်းပြုနေတဲ့ဖယားအနာဂတ်မှာလည်းဆက်လက်ပြီးသူ့ရဲ့တမန်တရားအတိုင်းအသက်ရှင်ပြီးစောင့်ရှောက်မဲ့ဖယားသခင်ဖြစ်ပါတယ်ဒါမိတ်ဆွေနဲ့ကျွန်တော်အတွက်အလွန်ကောင်းတဲ့တည်င်းပဲဖြစ်ပါတယ်နောက်တစ်ခုအဖယားသခင်ဒီသူ့ရဲ့ချင်းချက်တော်အချိန်တွင်ကျွန်တော်တို့ကိုလွတ်ချင်းအခွင့်ပေးမိဟုဂတိတော်ထားပါတယ်မှန်ပါတယ်ဖယားသခင်မှာအချိန်တိုင်းရှိပါတယ်ဘုရားသခင်ဟာတစ်ချက်ခုနှစ်ချက်သုံးချက်ပြင်မကအများကြီးပြတ်အောင်လုပ်တဲ့ဘုရားသခင်ဖြစ်ပါတယ်သူဟာဆိုမြန်မာပြည်အတွက်ပဲကွက်ပြီးမှနော်စိတ်ဝင်စားတဲ့ဘုရားမဟုတ်ပါဘူးအာရှတခွင်နဲ့ကမ္ဘာအရေးနိုင်ငံတကာအားလုံးကိုပါပေါင်းပြီးမှအမှုပြုနေတဲ့ဘုရားသခင်ဖြစ်ပါတယ်ဒါကြောင့်သူအနေနဲ့ကျွန်တော်ရဲ့ဆုတောင်းတန်ကိုနားညောင်းဖို့အဖြေပေးဖို့ရန်အတွက်သူ့မှာအချိန်နိုင်ရှိပါတယ်ကျွန်တော်အနေနဲ့လည်းဒီအချိန်ကာလထိကိုလေ့လာတဲ့အခါမှာကျွန်တော်တို့ဒီ February လ1ရက်နေ့ကနေစပြီးဖယားသခင်ရဲ့အမှုပြုတဲ့ရာတစ်ခုချင်းစီကိုတွေ့နေရပါတယ်เนาะကျွန်တော်ရန်သူတွေဘက်ကနေအကြီးအကျယ်သူတို့အားတွေကိုတုံးပြီးမှနေနေခဲ့တော့လေဖယားသခင်ကဒီထဲမှာပြင်လေနမိတ်လက္ခဏာလေးတွေเนาะအောင်မြင်မှုလေးတွေထိုးဖောက်နိုင်တဲ့အခွင့်နဲ့အခြေအနေတွေကိုဖန်တီးပေးနေတယ်ဆိုတာကိုလည်းမိတ်ဆွေတို့ကိုယ်တိုင်လည်းမျက်မြင်ကိုတွေ့ဖြစ်ပါတယ်ပြီးခဲ့တဲ့နေ့ရက်တော့က UN မှာကျွန်တော်တို့မြန်မာကိုစားပြုတဲ့တန်အမတ်ကြီးကနေပြောသွားတဲ့ဖတ်သွားတဲ့စာတွေအားဖြင့်ကျွန်တော်တို့ဖယားသခင်ဟာဘလောက်ထိလက်နဲ့အားကိုးစရာမရှိတဲ့သူ့ရဲ့သားသမီးတွေမြန်မာပြည်သူပြည်သားတွေဘက်ကနေရက်တည်ပြီးလှုပ်ဆောင်လဲဆိုတာတွေလည်းကျွန်တော်တို့တွေ့ခဲ့ပြီးသားဖြစ်ပါတယ်အဲ့ဒါကြောင့်ဒီຢာတွေဟာဖယားတခင်စပြီးမှเนาะတာဝန်ယူနေပြီးစပြီးမှသူကကင်တွယ်နေပြီးစပြီးမှအမှုပြုနေတယ်ဆိုတာကိုလည်းကျွန်တော်အနေနဲ့เนาะအားပေးစကားပြောချင်ပါတယ်ဟာဘကုခန်းကြီး1အငယ်6ထဲမှာပြင်းထန်လင်းမြန်သောခါလဒဲအမျိုးကိုငါလို့ဆို၏ကိုမပိုင်သောနေရအရရတို့ကိုသိမ်းယူခြင်းကမြေတစ်ပြင်လုံး၌ခြိသွားကြလိမ့်မည်။ဒီတမန်ကျမ်းစာထဲမှာခါလဒဲလို့ပြောတဲ့အခါမှာကျွန်တော်ဒီဘာဘူးလို့နိုင်ငံကလူတွေကိုပြောခြင်းဖြစ်ပါတယ်။တကယ်အင်အားကြီးမှပြီးမှတကောဩဇာအာဏာကြီးတဲ့ပုဂ္ဂိုလ်ကိုဖယားကြီးကငါနိုးဆော်မယ်။နော်ဒီပြည်သူပြည်သားတွေကပြန်ပြီးခုခံတော်လှန်လို့မရတဲ့အချိန်မှာဒီအစိုးရတွေကိုကိုစားပြုပြီးတာဝန်ယူပေးမဲ့တိုင်းနိုင်ငံတစ်ခုကိုဖယားတခင်ကခွဲခတ်မတာထားပါတယ်ဒီ
တိုင်းနိုင်ငံဆိုသူတို့မပိုင်တဲ့နေရာတွေကိုအလွယ်တကူနော်ကြိုက်တဲ့နေရာမှာဝင်ရောက်စွတ်ဖက်ခွင့်နဲ့တိမ့်ပိုက်နိုင်တဲ့အားအင်ရှိတဲ့နိုင်ငံဖြစ်တယ်လို့ပြောထားပါတယ်အဲဒါကြောင့်ဘုရားသခင်ကကျွန်တော်တို့လူချင်းတဲ့ချိန်ဖြစ်စေခြင်းတဲ့ချိန်မှာရောက်မလာသေးတော့တဲ့စိတ်တကြဖို့မဟုတ်ဘူးဘုရားသခင်ကနော်နိုင်ငံတကာအတိုင်းဝိုင်းထဲမှာဥပဒေတရားအတိုင်းဝင်လာနိုင်ဖို့ရန်သူ့အနေနဲ့ခွဲခန့်မှတ်သားထားတဲ့အချိန်တစ်ခုကိုတတ်မှတ်ထားပြီလို့ကျွန်တော်အနေနဲ့ခံယူမိပါတယ်။အဲကြောင့်ညီကိုမောင်နှမတို့လည်းဆက်လက်ပြီးဆုတောင်းရအောင်ဆက်လက်ကောင်းကြီးပေးရအောင်ဒီအခြေအနေတွေဖြစ်ပျက်လာတဲ့အခါမှာကျွန်တော်တို့ပြည်သူလူထုတွေဘက်ကနေအထီးခိုက်နစ်နာမှုတွေမရှိအောင်ဘုရားသခင်ရဲ့ကာကွယ်ခြင်းစောင့်မခြင်းတွေကျွန်တော်တို့အတိအကျခံနိုင်ဖို့ရန်အတွက်ဆက်လက်ပြီးဆုတောင်းပါဝင်ဖို့လည်းလိုပါတယ်လို့ပြောချင်ပါတယ်။နောက်တစ်ခုကတော့ဘုရားသခင်ဒီကဘာပေါ်ရှိနတ်မိစ္ဆာများကိုစစ်ကြောစီရင်မည်ဟုမိန့်တော်မူခဲ့သည်ဘုရားသခင်ဟာဒီမတရားမှုကိုထိန်းချုပ်ပြီးနောက်ွယ်ကနေကင်တွယ်နေတဲ့မိစ္ဆာ prophet တွေလှုပ်ဆောင်ချက်အားလုံးကိုဘုရားကစစ်ကြောစီရင်မယ်လို့ပြောထားပါတယ်အငယ်9နဲ့10ကိုကြည့်ရအောင်အလွန်ကြောက်မဲ့ပွေတော်သူဖြစ်၍ကိုယ်အလိုရောက်တရားစီရင်ဆုံးဖြတ်ကြ၏သူတို့၏မြင်းသည်ကြတစ်ထက်လင်မြန်၏ည၌လေတော်တောခွေးထက်ကြမ်းတမ်း၏မြင်းစည်းသူရဲ့တို့သည်အဝေးကလာ၍ခုန်ကြလိမ့်မည်အကောင်ကိုကိုက်စားခြင်းကလင်မြန်သောရွှေလင်းတာကဲ့သို့မဟုတ်ရွှေလင်းယုံကဲ့သို့ပြန်လာကြလိမ့်မည်ဒီဘာဘီလုန်နိုင်ငံကိုနော်ကိုစားပြုပြီးမှပြောနေခြင်းဖြစ်တဲ့ဒီပုဂ္ဂိုလ်တွေဟာတရားဆုံးဖြတ်တဲ့အခါဘသူရဲ့အမိန့်အာဏာမှခံယူခြင်းမရှိဘဲကိုယ်အလိုအလျောက်နဲ့တရားစီရင်မဲ့အလွန်ကြောက်မဲ့ဖွယ်တော့ပုဂ္ဂိုလ်တွေဖြစ်တယ်။ဒါကြောင့်သူတို့ရဲ့တရားစီရင်မှုကဒီမတရားမှုအဓမ္မကိုပြုနေတဲ့တိုင်းနိုင်ငံတဲကခေါင်းဆောင်တွေအတွက်အလွန်ပဲကြောက်ရွံ့စရာကောင်းပါလိမ့်မယ်။သူတို့ဒီမြင်းကဲလို့ကြက်တစ်ထားလိမ့်မယ်။သူတို့အနေနဲ့လှုပ်ရှားလာပြီဆိုရင်အလွန်လျင်မြန်ကြလိမ့်မယ်။သူတို့ရဲ့မြင်းလို့ပြောတဲ့ကသူတို့ရဲ့စစ်တိုက်တဲ့နေရာမှာအသုံးပြုတဲ့ရင်တန်းတွေကိုပြောခြင်းဖြစ်တယ်အလွန်လင်းမြန်တဲ့အရှိန်အဟုန်နဲ့ခြိတက်လာလိမ့်မယ်ကြက်တက်ထက်လင်းမြန်မယ်เนาะဒါဟာကျွန်တော်တို့တာမန်အခြေအနေနဲ့မလုံနိုင်တဲ့အရာတစ်ခုကိုဘုရားသခင်ကအစားထိုးပြီးမှတိုက်ခိုက်ဖို့စေလွတ်လိုက်တယ်เนาะကျွန်တော်တို့အတွက်အကူအညီပေးမဲ့စစ်အင်အားဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်သူတို့ဟာเนาะညနိုင်လေတော့တော်ခွေးထက်ချမ်းသာတယ်သူတို့ရဲ့လှုပ်ဆောင်ချက်တွေဟာသူတို့အနေနဲ့ဘယ်ရာမှအစင်ချပေးပြီးမှရှင်းပြဖို့မဖြစ်နိုင်တော့ပါဘူးအခုချိန်မှာလဲတိုင်းနိုင်ငံအတီးတီးကနေเนาะကျွန်တော်တို့ဒီကုလသမဂ္ဂတွေကစာအားလုံးကို warning ပေးပါတယ်တရားသဖြင့်လှုပ်ဆောင်ဖို့ပြည်သူတွေပေါ်မှာเนาะညင်ညင်သာသာနဲ့ကင်တွယ်ဖို့ဆန္ဒပြတဲ့လူတွေကိုဖမ်းဆီးနှိပ်စက်ခြင်းပြစ်ခတ်ခြင်းမပြုဖို့စသဖြင့်ကြိမ်ကြိမ်ဒီပေးနေတာတွေရှိပါတယ်เนาะဒီအရာတွေပေါ်မှာနာခံလိုက်လျှောက်ခြင်းမရှိတဲ့အတွက်ကြောင့်ဒီနေ့ကြရင်เนาะညာတာမှုမရှိတဲ့တုံ့ပြန်မှုเนาะဒီတောခွေးတဲ့ကြမ်းလန်းတဲ့တုံ့ပြန်မှုတွေရှိနိုင်တယ်မြင်းစည်းသူရဲတို့အဝေးကလာ၍ခုန်ကြလိမ့်မည်เนาะဒါကတော့ကျွန်တော်တို့မမြင်ဘူးမတွေ့ဘူးမကြားဘူးတဲ့နီးပြူဟာတွေနဲ့ဆက်ကိုခင်းလာကြလိမ့်မယ်လို့ကျွန်တော်မြင်ပါတယ်အမြန်ဆုံးနည်းနဲ့เนาะကျွန်တော်တို့ပတ်ဝန်းကျင်ကိုတို့ထိန်းချုပ်နိုင်ဖို့ရန်အတွက်ကြိုးစားလာနိုင်မယ်နောက်ဆုံးကတော့ကျွန်တော်ဒီမှာအကောင်ကိုကိုက်စားခြင်းကလင်းမြန်သောရွှေလင်းတိုက်ခဲ့လို့ပြန်လာကြမယ်ရွှေလင်းရုံလို့လည်းကျွန်တော်တို့ဘာသာပြန်လို့ရတယ်အတိတ်ပဲကတော့ကျွန်တော်တို့မိုးကောင်းကင်ကနေသူတို့လိုချင်တဲ့တားကောင်ကိုအမိအယကိုက်ချီသွားတဲ့เนาะဒီသိမ့်ငက်တွေရဲ့စွန့်အားနဲ့တိုက်ခိုက်လိမ့်မယ်ဒါတော့ကျွန်တော်ဒီခက်မှာဆိုရင်တော့เนาะဝေဟင်မှာပြန်လာတဲ့เนาะတိုက်လေရင်တွေเนาะကျွန်တော်တို့ drone လက်နက်တွေเนาะတခြားတော့ဘုံကျဲလေရင်တွေလည်းဖြစ်နိုင်ပါတယ်ပြင်ပကိုအတိအကျအမိအရာနဲ့လှုပ်ဆောင်တဲ့တိုင်းနိုင်ငံတွေကနေဖြစ်လာနိုင်ပါတယ်အဲကြောင့်ညီကောင်မောင်တို့ဖယားသခင်ရဲ့အကြံစီနဲ့ဖယားသခင်ရဲ့เนาะကြိုတင်ပြီးเนาะကျွန်တော်တို့ကျမတို့ရဲ့အဆုတောင်းတန်ကိုတုံ့ပြန်ဖို့ရန်သူ့မှာနီးပြူဟာနဲ့လှုပ်ဆောင်ချက်တွေလူတွေရှိတယ်ဆိုတာကိုဒီကျမ်းပိုက်မှာဖော်ပြထားပါတယ်။အဲကြောင့်ဟာဘကုအနေနဲ့ပထမကဘုရားသခင်ကျမတို့ကိုဂရုစိုက်ရလားဆိုပြီးမှအော်ဟစ်ငိုကြွေးနေခဲ့တော့လေဘုရားသခင်က
သူလုံးမဲ့အစီအစဉ်တွေကိုဒီကျမ်းပိုက်ထဲမှာဖော်ပြခြင်းဖြစ်တယ်အငယ်9နဲ့10ကိုကြည့်ရအောင်ထိုသူပေါင်းတို့ဒီညင်းဆဲခြင်းကလာကြ၏ရှေ့တို့သာမျက်နာပြုတ်တော့အလုံးအရင်ဖြစ်၍ဖားမိသွားတော့သူတို့ကိုသဲလုံးနဲ့အများစုဝေးစေကြလိမ့်မည်เนาะသူတို့အနေနဲ့ဒီအခြေအနေမှာဝင်ရောက်တဲ့အခါမှာဖမ်းဖို့ရအလုံးရင်းနဲ့လာပြီးเนาะရန်သူတွေဖက်ကလည်းသဲလုံးနဲ့အများကိုသူတို့အနေနဲ့တပါးတည်းချုပ်နှောင်ထားကြမှာဖြစ်ပါတယ်အဲ့ဒီလိုဖြစ်လာရင်လည်းကျွန်တော်တို့အားလုံးကလည်းစိတ်ပြောနိုင်မှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့ဒီရန်သူတွေအတွက်အခုချိန်ဟာဆုတောင်းပေးဖို့ဖြစ်ပါတယ်သူတို့ရဲ့အခြေအနေမှန်ကိုသူတို့မြင်ပြီးနောက်တရဖို့လိုအပ်ပါတယ်ဒါမဟုတ်ဘူးဆိုရင်တော့ဖခင်သခင်တရားစီရင်ခြင်းကရောက်လာတဲ့အခါမှာတော်တော်လေးကိုအားလုံးပေါ်မှာထိခိုက်မှာဖြစ်ပါတယ်ရှင်ဘုရင်တို့ကိုအာမနာမြင်းများတို့ကိုပြည့်ရည်ပြုကြလိမ့်မယ်ဒီတိုင်းနိုင်ငံမှာငါကွာဆိုပြီးမှလက်နဲ့ကင်ပြီးမှထောင်လွှားနေတဲ့အခြေအနေတွေအားလုံးဟာတခဏချင်းတွင်းမှာပဲအားလုံးကချုပ်ငြိမ်သွားလိမ့်မယ်အဲ့ဒီပုံကိုယ်ရဲ့လှုပ်ဆောင်ချက်နဲ့လုပ်ရက်တွေเนาะသူတို့ရဲ့ပြင်ဆင်ထားတဲ့ technique တွေအားလုံးဟာသူတစ်ပါးလောင်ပြောင်စရာတော့ဖြစ်လိမ့်မယ်ဆိုပြီးမှဒီကြံပိုက်ထဲမှာရေးထားပါတယ်ရဲတိုက်ရှိသမျှတို့ကိုကဲ့ရဲ့နဲ့မြင်မုံကိုပုံထား၍တိုက်ယူကြလိမ့်မည်အတိတ်ပဲကကိုယ့်ရဲ့ခံတတ်တဲ့အားလုံးဟာเนาะသူတို့ရဲ့တိုက်ခိုက်ခြင်းနောက်မှာမြင်မုံလို့အစိတ်စိတ်အမော်မှာပြန့်ကျဲပြီးမှကြံရစ်ခဲ့လိမ့်မယ်ဖယားတခင်ပြုတဲ့အမှုတစ်ခုကိုဘယ်သူမှတားလို့မရပါဘူးဖယားတခင်ခွင့်ပြုချက်ရှိလို့ဒါကျွန်တော်ကျမတို့တွေကဒီအခြေအနေမှာရင်ဆိုင်ဖြတ်သားနေရတာဖြစ်တယ်တို့ဖယားတခင်ကကိုယ်တိုင်ပါဝင်ပူးပေါင်းလာပြီးဆိုရင်ရန်သူတွေဖက်မှာလုံးဝမခံတာမလွတ်တာတော့အောင်ကိုပြပြဝဲရမှာဖြစ်ပါတယ်ဒီကုမောင်မတို့ယနေ့မိတ်ဆွေနဲ့ကျွန်တော်ဟာဖိနှိပ်ခံရတယ်ထုထောင်ခံရတယ်အမျိုးမျိုးညင်ပန်နှိပ်စက်ခြင်းရင်ဆိုင်နေရတယ်လို့ကြုံရပေမယ်ကျွန်တော်တို့ရန်သူတွေပေါ်မှာဖယားတခင်ပြုမဲ့အမှုတွေဟာလည်းဒီထက်မကအစပေါင်းများစွာကြီးမားတယ်ဆိုတာကိုလည်းကျွန်တော်အနေနဲ့ပြောချင်ပါတယ်အငယ်7ထဲမှာထို့တော့ထိုသူတို့ဒီသဘောပြောင်းလဲလျက်လွန်ကျူး၍အပြစ်ခံရကြလိမ့်မည်မိမိတို့တကိုးဒီမိမိတို့ဖျားဖြစ်လေဒီတကားเนาะဒီပုဂ္ဂိုလ်တွေရဲ့အခြေအနေအားလုံးကပြောင်းလဲပြီးမှအခုချိန်မှာအထက်ကနေသူတို့ရဲ့အခွင့်အာဏာကိုအလွယ်သုံးစားပြီးညှဉ်းပန်းနှိပ်စက်တဲ့လူတွေဟာတနေ့ကျရင်သူတို့ရဲ့အပြစ်တွေသူတို့ပြန်ခံရမှာဖြစ်တယ်ခုလဲလမ်းပေါ်မှာကျူးလွန်နေတဲ့အရာတွေเนาะမြင်နိုင်တဲ့အရာမမြင်နိုင်တဲ့နေရာမှာเนาะသူတို့ချိုးဖောက်နေတဲ့ပြစ်မှုတွေအားလုံးဟာเนาะဖယားသခင်ကမြင်တယ်လို့လူထုတွေအနေနဲ့လည်းမှတ်တမ်းမှတ်ရာတွေအခြေအနေတွေကိုအကြောင်းအရာအတိအကျနဲ့မှတ်တမ်းမှတ်ရာယူနိုင်တဲ့အချိန်ဖြစ်ပါတယ်အဲဒီတကြောင်ဒီနေ့တီးခံရအောင်ဒီနေ့ဆက်လက်ပြီးမှကျွန်တော်တို့အနေနဲ့မလျှော့တော့ဇွဲနဲ့ဖယားသခင်ရှိမှပြန်လည်ပြီးမှကြွေးကြော်ရအောင်ဖယားသခင်ဟာကျွန်တော်ကျမတို့ကိုအမှန်တကယ်တာဝန်ယူဂရုစိုက်ဆောင်ရှောက်နေပါတယ်သူဟာကျွန်တော်တို့ပေါ်မှာဘယ်တော့မှမြစ်ချေမပြတ်ဘူးဆိုတာကိုကျွန်တော်ပြောချင်တယ်ဖယားသခင်ဟာကျွန်တော်တို့နဲ့အတူ24နာရီအတူပါရှိတဲ့ဖယားသခင်ဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့ပေါ်မှာနှိမ့်ဆက်ညှဉ်းပန်းမှုမှန်တယ်များအားလုံးဟာသူ့အပေါ်မှာပြုတယ်ဆိုပြီးမှเนาะကျမ်းစာထဲမှာတွေ့ရပါတယ်เนาะပေါ်လူဖြစ်လာမယ်ရှောလူကเนาะယုံကြည်သူခရိယန်တွေကိုညှဉ်းပန်းနှိမ့်ဆက်တဲ့အကြောင်းအရာကိုသခင်ယေရှုကတင်နှိမ့်ဆက်တော့ယေရှုခရစ်တော်ဟာငါပဲလို့ပြောခဲ့တယ်လို့မိတ်ဆွေနဲ့ကျွန်တော်တို့တူးချင်းစီအပေါ်မှာဒီလိုခက်အရင်တဲ့ကာလမှာကြုံရတဲ့ရင်ဆိုင်ရတဲ့အရာအလုံးဟာသခင်ယေရှုခရစ်တော်ကိုယ်တိုင်ကကျွန်တော်ကျမတို့နဲ့သူခံစားနေတယ်ဆိုတာကိုလည်းမမေ့ပါနဲ့ဒေသနာကျမ်းအခန်းကြီး3အငယ်7ထဲမှာဖယားသခင်သည်ဖြောင်းမတ်တော်သူတို့၏အမှုနှင့်မတရားသောသူတို့၏အမှုကိုစစ်ကြောစီရင်တော်မူမည်ဟုငါအောင်မေ၏အကြောင်းမူကားခတ်သိမ်းသောအကြံခတ်သိမ်းသောအမှုတို့ကိုစစ်ကြောစီရင်ရသောအချိန်ရှိ၏ဒီချိန်ကတော့ဘုရားသခင်ကတိုးနဲ့စိတ်ကိုခွဲခြားတဲ့အချိန်လည်းဖြစ်ပါတယ်ဒီနေ့ဖြောင်းမှတ်ခြင်းတရားနဲ့အသက်ရှင်တော်သူနဲ့မတရားသောအမှုကိုပြုတော်သူဆိုပြီးမှခွဲခြားပြီးမြင်နိုင်ဖို့ရတဲ့ဒီအခြေအနေအားလုံးကဖန်တီးပေးတယ်လို့လည်းကျွန်တော်မြင်ပါတယ်အဲကြောင့်မိတ်ဆွေဟာတရားမျှတမှုဘက်ကနေယက်တည်တော်သူလားမိတ်ဆွေဟာမတရားသောအမှုကိုပြုတော်သူဘက်ကနေယက်တည်ပြီး
သူတပားကိုတိုက်ခိုက်နေတော့သူလားဆိုတာကိုကျွန်တော်တို့ကွက်ကွက်ကွန်းကွန်းမြင်နိုင်ဖို့ရန်အတွက်အခြေအနေဖြစ်ပါတယ်အဲ့ဒီတကြောင့်ဘုရားသခင်ကဒီအမှုကိုစီရင်မဲ့အချိန်ရောက်လာမယ်ခတ်သိမ်းတော့အကျံခတ်သိမ်းတော့အမှုတို့ကိုပြန်လှည့်ပြီးမှစီရင်ပါမယ်ကျွန်တော်ကဘာတပိုင်းကိုလည်းလေ့လာတဲ့အခါမှာမတရားတော့အမှုနဲ့အတ္တမအမှုကိုပြုတော့နော်ခေါင်းဆောင်တွေရဲ့ညီကုန်းကိုကျွန်တော်တို့အားလုံးသိကြပါတယ်ဒါကြောင့်ကျွန်တော်တို့အဲ့ဒီပုံကိုယ်တွေကိုထောက်ပံ့တော်သူထောက်ခံတော်သူမဟုတ်ဘဲနဲ့မှန်ကန်တဲ့ဖြောင့်မတ်တဲ့တရားမျှတတဲ့ဘက်ကနေနော်ကျွန်တော်တို့အနှစ်နာဖို့ခပေးပြီးမှရက်တည်ပေးတော်သူဖြစ်ဖို့ဘုရားသခင်ကကောင်းချီးပေးပါစေနောက်ဆုံးကြပိုက်အနေနဲ့နိပေတယုအခန်းကြီး3ငယ်ကိုဖတ်ချင်ပါတယ်လူအချုပ်တို့ဒီနေခြင်းကိုမတ်တည်အတိုင်းထာဝရဘုရားဒီဂတိတော်အရာမှာနေတော်မူငါတို့တွင်အဘယ်တူမြမပျက်စီးပဲရှိသမျှတို့ဒီနောင်တရစေခြင်းကအလိုတော်ရှိ၍ငါတို့ကိုသီးခံတော်မူ၏ဆိုတော့ဒီဖြစ်ပျက်ခဲ့တဲ့အခြေအနေအကြောင်းအရာအားလုံးကိုကျွန်တော်တို့ခြုံငုံပြီးကြည့်တဲ့အခါမှာဘုရားခင်သူချစ်တဲ့အကြောင်းကာကွယ်တဲ့အကြောင်းကယ်တင်မယ်ဆိုတဲ့အရာတွေအားလုံးဂတိတော်ကိုဘုရားသခင်ကเนาะကျွန်တော်ဘက်ကနေเนาะနေကွေးစွာနဲ့လှုပ်ဆောင်တယ်လို့ထင်ရပါတယ်။မှန်တယ်တစ်ဖက်ကနေကြည့်ဆိုဘုရားသခင်ကစောင့်နေတာတခုရှိပါတယ်။ဘုရားသခင်ကျွန်တော်ဖြစ်ခြင်းနဲ့ရာကျွန်တော်စာနာပြရဲကျွန်တော်တို့ရဲ့เนาะဆုတောင်းတဲ့ရောက်တခါတည်း break ထဲနဲ့ဘုရားသခင်ကပေးဖို့ကျွန်တော်တို့နှလုံးသားထဲမှာစာနာရှိပါတယ်။ဒါပေမဲ့ဒီကြံပိုက်ကိုကြည့်တဲ့အခါမှာဘုရားဟာသူဂတိတော်အရာမှာနေတာမဟုတ်ပါဘူးတဲ့။ငါတို့တွင်အဘယ်သူမျှမပျက်စီးပဲနော်ဘယ်လူဆိုးလူမိုက်ကိုမှဘုရားသခင်အပြစ်တရားအတိုင်းစီရင်ဖို့ရန်အတွက်ဆန္ဒမရှိပါဘူးခုနကျွန်တော်ပြောတဲ့နော်ဒီယူဒပြည်အတွက်အပြစ်တရားကိုစီရင်မဲ့ဘာဘိလုန်နိုင်ငံတွေမလာခင်ဘုရားသခင်ကနော်နောင်တတရားနဲ့နော်သူ့ရဲ့လူတွေကိုစောင့်နေခြင်းဖြစ်ပါတယ်ဒါကြောင့်ဒီမှာဘယ်သူမျှမပျက်စီးပဲရှိသမျှဒီနောင်တတရားရစေခြင်းအလိုတော်ရှိ၍ငါတို့ကိုတီးခံတယ်ကျွန်တော်ရဲ့အပြစ်ဒုစရိုက်ရှိတဲ့တိုင်းချက်ချင်းလက်ငင်းတရားစီရင်ခြင်းနဲ့ဘုရားမဟုတ်ပါဘူးအဲ့ဒါကြောင့်လူသားတိုင်းအတွက်ဘုရားသခင်ပေးတဲ့အခွင့်အရေးကတော့ခဏတီးခံပြီးစောင့်နေတာဖြစ်တယ်အဲ့လိုတီးခံပြီးစောင့်နေတဲ့အချိန်မှာကျွန်တော်မိုက်တွင်းနဲ့ပြီးဆက်လက်ပြီးဒုစရိုက်ကိုကျူးလွန်အောင်မယ်ဆိုရင်တော့ဒါကျွန်တော်ရဲ့ရွေးချယ်ခြင်းဖြစ်ပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်ကိုကျွန်တော်တို့အလွယ်သုံးစားတာဖြစ်ပါတယ်ဒါကြောင့်ဘုရားရဲ့ကျေးဇူးကရုဏာကိုရရှိတဲ့အချိန်ကာလမှာလူသားတွေအားလုံးပြန်လည်ပြီးဘုရားသခင်ရှေ့တော်၌နောင်တတရားနဲ့မိမိရဲ့အပြစ်ကိုဝင်ချတောင်းပန်ပြီးသူ့စီကိုရောက်လာဖို့ရန်အတွက်ဆန္ဒရှိတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ယုံကြည်သူညီကိုမောင်နှမတွေအားလုံးလည်းမိမိကိုဒီနေ့ဆင်ခြင်ရအောင်ဘုရားသခင်ဟာရှေ့ရှေ့ပြီးတနာခြင်းကရုဏာနဲ့ပြည့်တဲ့ဘုရားဖြစ်တဲ့အတိုင်းမိမိရဲ့အတ္တကိုပြုပြင်စေရမည်နဲ့မာယွတဲ့အခြေအနေနဲ့အသက်ရှင်နေတဲ့ဒုစရိုက်ကိုပြုနေတယ်ဆိုရင်ဒီနေ့ပဲသူ့ရှေ့မှာမိမိရဲ့အဖြစ်ကိုဝန်ခံပြီးမှနောင်တနဲ့ပြန်လာဖို့ရန်အတွက်အားလုံးကိုဖိတ်ခေါ်ခြင်းပါတယ်ဒီနေ့ဖြစ်ပျက်နေတဲ့ဒီမိုကရေစီတိုက်ပွဲမှာနိုင်ငံတော်ကိုပြန်လည်ပြီးမှထူထောင်ဖို့ရန်အတွက်အင်တက်အားတိုက်ပါဝင်တဲ့ကျွန်တော်တို့ဒီတိုင်းပြည်နဲ့နိုင်ငံကိုကောင်းစားဖို့လူတွေအားလုံးငြိမ်းချမ်းခြင်းနဲ့ပြန်လည်ပြီးဖျားရှေ့၌နောင်တရပြီးမှန်ကန်တဲ့လမ်းကိုရွေးချယ်နိုင်ဖို့ရန်အတွက်အချင်းချင်းအားပေးခြင်းတိုက်တွန်းလို့ဆိုခြင်းနဲ့ဆုတောင်းပေးခြင်းအပြင်ပါဝင်ကြပါစို့လို့တဖန်ပြန်လည်ပြီးမှလို့ဆိုပါရစေရောက်တိုင်းပေါ်ဖြတ်ရှင်ကောင်းကြီးပေးပါစေဆုတောင်းကြပါစို့ကောင်းမြတ်စုံလင်တော်ထာဝရဖဖေယဒီနေ့2021ဖေဖော်ဝါရီလ28ရက်နေ့မှာဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေအားလုံးကိုရရှင်မြင်ခဲ့တယ်သိခဲ့တယ်ဖေဖော်ဝါရီတလလုံးကျွန်တော်တို့တိုင်းသူပြည်သားများအနေနဲ့နှလုံးသားထဲမှာခြေကွဲဝမ်းနဲ့စွာနဲ့ဖြတ်တန်းနေရတဲ့အရာတွေညာတိုင်းအိတ်လို့များတဲ့အရာတွေအလုတ်အကိုင်းအကျိုးစီးပွားမှာလည်းအားလုံးဟာတုံဆိုင်နေတာတွေကိုရရှင်မြင်ပါတယ်ကလေးသူငယ်တွေရဲ့အနာဂတ်ပညာရေးအတွက်လည်းမရေမရာဖြစ်ခဲ့တဲ့အရာဖြစ်နေတဲ့အရာတွေကိုလည်းခရစ်ယာန်သိမြင်ပါတယ်။တတိုင်းပြည်လုံးမှာရှိတဲ့အစိုးရဝန်ထမ်းများအနေနဲ့လည်း CDM လှုပ်ရှားမှု၌ပါဝင်ချင်းကြောင့်သူတို့မှလည်းပေးဆက်ရတဲ့အဖို့ခါများစွာရှိပါတယ်။အားလုံးသောပြည်သူတွေရဲ့ခံစားချက်ကိုရရှင်သိပါတယ်နားလည်ပါတယ်ဒီနေ့ဟာဘကုတ်ကိုရရှင်မိန့်မာခဲ့တဲ့အတိုင်း
ကိုရောရှင်ဟာပြည်သူလူထုနဲ့ယုံကြည်သူအားလုံးရဲ့ခံစားချက်ကိုတာဝန်ယူဂရုစိုက်နေတယ်ဆိုတာကိုမြင်ရပါတယ်ကျွန်တော်တို့အတွက်လည်းအထောက်အကူပြုဖို့အကူအညီဖြစ်ဖို့ရန်အတွက်ကျွန်တော်တို့မသိဘူးမမြင်ဘူးတဲ့တိုင်းတစ်ပါးကနေလည်းအကူအညီတွေကိုလည်းကိုရောရှင်ခေါ်ဆောင်လာနိုင်တယ်ဆိုတာကိုလည်းသိပါတယ်ဒုတော်လည်းဒီလိုဆိုးရွားလာတဲ့အခြေအနေထိမရောက်အောင်လည်းကိုရောရှင်ရဲ့အလိုတော်ဖြစ်တယ်ကိုရောရှင်ဒီစိတ်ရှိတီးခံပြီးစောင့်နေတဲ့အကြောင်းအရာဟာလဲလူသားတိုင်းကမိမိတို့ရဲ့အပြုအမူအခြေအနေအမှန်ကိုသဘောပေါက်ပြီးမှနောင်တရဖို့ရန်အဖို့လုံးကဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့တူချင်းစီဒီနှုတ်ကပတ်တရားတော်ကိုကြားတဲ့အခါမှာမိမိရဲ့အခြေအနေကိုတဖန်ပြန်လဲပြီးမှကိုရောဖက်ကိုလှည့်လာပြီးတိုးဝင်ချင်းကပ်တော်သူအရောက်တိုင်းဖြစ်ဖို့ရန်အတွက်မာစာတော်မူပါ။ယေရှုတော်အပေါင်းကိုအားလုံးပေါ်မှာခံစားစေလေမြန်မာပြည်ရဲ့အနာဂတ်လှပတောက်ပခြင်းကိုပြန်လဲပြီးပေးအပ်ပါမိကြောင်းတပါးတီတော်သားတော်သခင်ယေရှုခရစ်တော်၏နာမကိုမြည်ပြုပြီးဆုတောင်းကြပါ၏အာမင်ယေရှုတင်တဲ့မိတ်ဆွေဒီနှုတ်ကပတ်တော်မိတ်ဆွေရဲ့တတမှာစကားပြောတယ်ဖခင်သခင်ကမိတ်ဆွေကိုနိုးဆော်မှုတစ်ခုရှိတယ်လို့ခံစားတယ်ဆိုရင်သူတပါးကိုလည်းခွန်အားဖြစ်အောင်ဝေငှပေးပါဆုတောင်းပေးပါယက်တည်ပေးပါမြန်မာပြည်အတွက်အားလုံးကအကောင်းဆုံးဖြစ်ဖို့ဆက်လက်ပြီးယုံကြည်ခြင်းနဲ့တိုက်ပွဲဝင်ကြပါစို့အရောက်တိုင်းပေါ်မှာဘုရားသခင်ကောင်းကြီးပေးပါစေ။